phone နဲ့က Chrome browser ထဲကိုဝင်ပြီးတော့ဒီ search bar ထဲမှာ reface.ai ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက်ပါမယ် Google စာမျက်နှာမှာယခုလိုပေါ်လာပြီဆိုလို့ရှိရင်ပထမဆုံးတွေ့ရတဲ့ reface AI ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရင်အခုလိုစာမျက်နှာပေါ်လာပါလိမ့်မယ်အဲ့တော့ reface AI မှာလုပ်ပေးနိုင်တဲ့အချက်လက်တွေကိုအောက်မှာဆွဲကြည့်ရင်ယခုလိုမြင်ရမှာဖြစ်ပါတယ်အဲ့တော့ Restyle เนาะအဲ့လိုမျိုး Restyle ဆိုတဲ့ function တစ်ခုပါမယ်နောက်တစ်ခါ reface ဆိုတဲ့မျက်နှာဆွဲမျက်နှာပြောင်းတဲ့ function တစ်ခုပါလာမယ် option လေးပေါ့နော်လုပ်စရာ option နောက်တစ်ခါ revive ဆိုတဲ့မျက်နှာပြောင်းတဲ့မျက်နှာ animator ပေါ့နော် photo animator စသဖြင့်ပေါ့နော်အဲ့လိုအချက်လက်တွေပါတာတွေ့ရပါမယ်အဲ့တော့မိမိတို့အောက်ဆုံးကနေရာမှာမျှပြတဲ့နေရာနှိပ်ပေးလိုက်ရအောင်ပါနှိပ်ပေးလိုက်ရင်မူလစာမျက်နှာပြန်လာရောက်ရှိသွားပါလိမ့်မယ်ဒီ reface စာမျက်နှာမှာသူကနေပြီးတော့ပြောင်းပေးနိုင်တဲ့ဟာလား option တွေပေါ့လေနော်ဘယ်ရုပ်မှာ anime လား cartoon ပုံလားစသဖြင့်ပေါ့နော်ဒီမှာပြထားတဲ့ပုံစံ zombie တို့လိုစသဖြင့်ပုံစံမျိုးမျိုးကိုပြောင်းလဲနိုင်တဲ့ဟာကိုဒီမှာတရုပ်ပြထားပါတယ်ခုစမ်းမှု try it out ကိုနှိပ်လိုက်ပြီးဆိုတာနဲ့အောက်မှာ cookie တွေကို accept လုပ်ဖို့သူပြောတာပါလိမ့်မယ်အဲ့တော့ accept all ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးရင်တော့သူက sign လုပ်ဖို့လိုလာပါလိမ့်မယ်အဲ့တော့ sign လုပ်ဖို့ကတော့မိမိမှာ Google account ရှိ Google account ဝင်မယ်မိမိမှာရှိပြီးသားမို့လို့ရှိပြီးသား account တစ်ခုကိုရွေးချယ်ပြီးတော့ sign လုပ်လိုက်မယ်ဒီမှာ Kantkaw ကနေပြီးတော့ account တစ်ခုရသွားပါပြီကဲဟုတ်ပြီမိမိတို့ရဲ့ဗီဒီယိုကို restyle cartoon ပုံ anime ပြောင်းချင်တာလားဒါမှမဟုတ်မျက်နှာပြောင်းချင်တာလား swap face လုပ်ချင်တာလားဒါမှမဟုတ် animate ပေါ့နော်ပုံပြောင်းချင်တာလားဘယ်လိုမျိုးလုပ်ချင်တာလဲဒီမှာစိတ်ကြိုက်ရွေးချယ်ပြီးတော့လုပ်ဖို့နေရာပေးထားပါပြီအဲ့တော့ဒီမှာကျွန်တော်ပထမဆုံး restyle ဆိုတဲ့ဟာကိုစမ်းသပ်ဖို့အတွက်ကို try it out ဆိုတဲ့နေရာကိုနှိပ်လိုက်ပါမယ်ခုလိုပေါ်လာတဲ့အပေါင်းလက္ခဏာနေရာမှာမိမိတို့တင်လို့တဲ့ပြောင်းလို့တဲ့ဗီဒီယိုဖိုင်ကိုတင်ပေးရမှာဖြစ်ပါတယ်အဲ့နေရာကိုအပေါင်းလက္ခဏာနှိပ်လိုက်ပါနှိပ်လိုက်တဲ့နဲ့ phone gallery ပွင့်လာပါလိမ့်မယ်အဲ့တော့ phone gallery ထဲမှာမိမိထည့်ချင်တဲ့ဗီဒီယိုဖိုင်ကိုရွေးပြီးတော့ check mark လုပ်ပြီးတော့ရွေးပေးရမှာပြီး add လုပ်ပေးလိုက်ပါမိမိတို့ဗီဒီယိုကို upload လုပ်နေပါပြီအဲ့တော့ကျွန်တော်တို့ဒီမှာဗီဒီယို upload လုပ်လိုက်တာနဲ့အပေါ်မှာ token 5 ခုရထားကိုပြထားပါတယ်အဲ့တော့ကျွန်တော် token 5 ခုပဲရထားပါတယ်အဲ့တော့မိမိတို့ဒီမှာပုံရဲ့ဒီမှာ upload ပုံတင်ပြီးသွားရင်မိမိတို့အလျားပေါ့ anime ကအကုန်လုံးပြောင်းလို့မရပါဘူးအတိုင်းအတာတစ်ခုပဲပြောင်းလို့ရပါတယ်ယခုအတိုင်းအတာရွေးထားရင်ကျွန်တော်ဒီမှာပေးရမယ့် token က10 token လောက်ပြထားပါတယ်အဲ့တော့မိမိတို့ရှိတာ5 token ပဲဖြစ်တဲ့အတွက်အဆင်မပြေပါဘူးဒါကြောင့်မို့လို့သူ့ကိုကျွန်တော်တို့ anime လုပ်ချင်တဲ့အပိုင်းလေးကနည်းနည်းလေးရှည်နေပါတယ်အဲ့တော့ဒီရှည်နေတဲ့အပိုင်းကကြတဲ့ token က10 token ဖြစ်နေကျွန်တော်မှာရှိတာ5 token နဲ့အဲ့တော့အချိန်ကြာကြရင်လည်း6မိနစ်ပြောအဲ့တော့ကျွန်တော်စမ်းကြည့်လိုက်မယ်စမ်းကြည့်တော့ဝယ်ခိုင်းနေပါအဲ့တော့ကျွန်တော်မဝယ်ချင်ဘူးအခမဲ့လုပ်ချင်ပါတယ်အဲ့တော့အခမဲ့လုပ်ဖို့အတွက်ဆိုရင်ကျွန်တော်ရွေးထားတဲ့ anime လုပ်ချင်တဲ့အပိုင်းလေးကိုနည်းနည်းလေးခြုံပေးဖို့လိုလာပါလိမ့်မယ်အဲ့တော့ကျွန်တော်အဲ့ဒီအပိုင်းလေးကို5 token စာနဲ့ကိုက်ညီမဲ့အပိုင်းလေးဖြစ်အောင်အနည်းငယ်ခြုံပေးရပါလိမ့်မယ်အဲ့တော့ကျွန်တော်နည်းနည်းလေးခြုံလိုက်ရအောင်ပါအခုရွေးထားတဲ့အပိုင်းလေးအတွက်ဆိုရင်ကုန်ကြမှာ9 token ဖြစ်ပါတယ်ကြာချိန်ကအချိန်6မိနစ်ဖြစ်ကြောင်းဖော်ပြထားပါတယ်အဲဒါဆိုရင်ကျွန်တော်အဲ့ဒါကို restyle နှိပ်ပြီးတော့ပုံပြောင်းကြည့်လိုက်အောင်ပါအဲ့တော့ allow နှိပ်ပေးလိုက်ပါအဲ့တော့အပေါ်မှာသူ restyle လုပ်နေကြောင်းဖော်ပြပေးနေပါတယ်ဗီဒီယိုကို anime တို့ restyling ပုံပြောင်းစဉ်မှာကြော်ညာတွေဝင်တတ်ပါတယ်ချက်ချေကတ်ကိုချစ်ပြီးတော့ဖျောက်လို့ရပါတယ်အဲ့တော့ဒီမှာကတော့သူအပေါ်အဝိုင်းလေးလဲပြီးတော့ရင် restyling လုပ်နေကြောင်းပြသပေးနေပါတယ်6မိနစ်ခန့်ကြာပြီးတော့
ကျွန်တော်တို့မှာ Restyle လောက်ထားတဲ့ file တစ်ပိုင်းရရှိကြောင်းတစ်ကနန်းအနီရောင်လေးနဲ့ပြသထားပါတယ်မိမိတင်ထားတဲ့ဗီဒီယိုပုံပြောင်းလို့တဲ့အခါမှာ change ဆိုတဲ့နေရာကိုနှိပ်ပေးရပြီးတော့မိမိဘယ်ပုံပြောင်းထားလဲဆိုတာကိုဘေးမှာပြထားပါတယ်အဲ့တော့မိမိဒီမှာ Enime ကိုပြောင်းထားကြောင်းဘေးမှာ Enime ပုံလေးပြပေးထားပါတယ် Enime ပြောင်းထားပြီးသားဗီဒီယိုကြည့်ဖို့အတွက်ကိုတစ်နေရာကိုနှိပ်ပေးလိုက်ရင်ယခုလို4000အကွက်လေးပေါ်လာလိမ့်မယ်အဲ့ဒီမှာ view ကိုထပ်နှိပ်ပေးလိုက်ရင်ဖြစ်မိမိတို့ပြောင်းပြီးသား Enime ပုံစံလေးကိုဗီဒီယိုဖိုင်ကိုပြသပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်လို့ရပါပြီအဲ့တော့မိမိတို့ပြောင်းထားပြီးသား Enime ကြည့်အောင်ပါဗီဒီယို download လုပ်ချင်ဖြစ် download ဗီဒီယိုဆိုတဲ့နေရာကိုနှိပ်ပေးလိုက်ရင်ဖြစ်ဖုန်းထဲကိုဗီဒီယို down ပြီးသားဖြစ်သွားပါလိမ့်မယ်အဲဒါဆိုဖွင့်ကြည့်လို့ရပါပြီဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ထင်ပါတယ်နှစ်သက်ဖြစ်မိမိတို့ရဲ့ Kantkaw knowledge sharing channel ကို like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးအဲ့တော့ Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုပြီးတော့ subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်း subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အခုလိုဆုံးထိကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ် bye bye